ဒီလိုပုံကြီးတွေသဘောကျပါတယ်ဒါတော့ဘုန်းကြီးပြောနေတဲ့စကားကစေတိတ္တပံအပစေတိတ္တပံဣဋ္ဌာတိစေတိယံအဲ့ဒါဤနေရာ၌စေတိတ္တပံအပစေတိတ္တပံဣဋ္ဌာတိစေတိယံအယုဒေပြုယာဌာနတိစေတိလို့ဆိုတဲ့နေရာမှာ
ဗုဒ္ဓဘာသာကိုလက်ခံသူတို့အယုဒိပြုရာဌာနတွေဟာစီဒီဆိုတဲ့အမိပါမညကိုရပါတယ်။ဗုဒ္ဓဘာသာမဟုတ်သူတွေအယုဒိပြုနေတဲ့နေရာဌာနမှန်လည်းပဲစီဒီဆိုတဲ့အမိပါမညကိုရပါတယ်။ဘာသာမရှိသူတွေအယုဒိပြုနေတဲ့နေရာဌာနတွေဟာလည်းပဲစီဒီလို့ခေါ်ခြင်းပါထိုက်ပါဘာသာမရှိသူတွေဘယ်နေရာအယုဒ္ဓေပြုကြလဲဒီကနေ့ဘာသာမဲ့ဆိုပြီးတော့ဘုရားတို့ပရိသတ်အဝဲကြထားတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုပုဂ္ဂိုလ်တွေလဲဆိုတာကိုတော့ဘုန်းကြီးတို့ပြောမပြဘဲနဲ့ဘုန်းကြီးတို့ပရိသတ်ဟာသိလိမ့်မယ်လို့ထင်ပါတယ်ဒီပုဂ္ဂိုလ်တွေဘယ်လိုနေရာအယုဒ္ဓေပြုတယ်ဆိုတာလည်းပဲဘုန်းကြီးတို့ပရိသတ်သိပြီပါဥပမာဘုန်းကြီးတို့ဝိသာလီပြည်ကြီးတပတ်လည်းဘုန်းကြီးတို့ဟောထားတဲ့သောဆုံးဆယ်လမြတ်ဗုဒ္ဓမှာလည်းပါလိမ့်မယ်။မဟာပရိနိဗ္ဗာန်သုတ်တန်ကြီးမှာလည်းပါပါတယ်။မဟာပရိနိဗ္ဗာန်သုတ်တန်ကြီးတော့မင်္ဂလိနေပြီးတော့မှဘုန်းကြီးတို့ဟောတာတဲ့24ညဟောတာရံကုန်တော့မဟုတ်သေးပါဘူး။အဲ့ဒီထက်မှဝိသာလီပြည်တပတ်လေကစီတီကြီးတွေအကြောင်းကိုထက်ပြီးတော့ဘုန်းကြီးတို့ရှင်းတာတယ်။ဘုရားရှင်ကိုယ်တော်မြတ်မပွင့်ခင်ကတည်းကဝိသာလီပြည်တပတ်လေမှာစီတီတွေဆိုတာရှိသာရဏတစေတီဂေါတမကစေတီသာပါလစေတီဘုဟုဗုဒ္ဓစေတီအဲစေတီတွေအဲ့ဒါတွေဟာဘာတွေလဲလို့ဆိုရင်အတ္တကရာဆရာတော်ကြီးကဖွင့်ပြတာစေတီယံတိဒေဝဌာနဒီလိုဖွင့်လိုက်တယ်ဘုန်းကြီးတို့ပါဠိတော်လောက်တင်ကြည့်ရင်အတ္တကရာကိုမစိမ့်စားပဲနဲ့ပါဠိတော်လောက်တင်ကြည့်မယ်ဆိုရင်ဩဓမကဇေတိဝါရဏတဇေတိသာပါလဇေတိဘုဗုဒ္ဓဇေတိသတ္တံဗဇေတိအဲ့ဒီလိုဇေတိဇေတိဆိုတာတွေကိုကြည့်ပြီးတော့ဩဖယားမပွင့်ခင်ကတည်းကဝိသာလီပြည်သူပြည်တော်တွေဇေတိတည်ထားကြတယ်လို့ဒီလိုတွေးထင်စရာအကြောင်းရှိတကယ်တော့မကြည့်ခဲ့ဘုန်းကြီးတို့သာသေဘုဂုဒ္ဓမမြခင်တုန်းကဒီလိုပဲထင်ခဲ့နောက်ဘုဂုဒ္ဓအတွက်များလာတက္ကတာကြည့်လိုက်တဲ့အခါကျတော့မဟုတ်ဘူးစေတီယံဒီဒေဝဌာနုံဆိုတဲ့စကားပြထားဝိသာလီပြည်တပတ်လေရှိနေတဲ့စေတီစီရီဆိုတာတွေဟာဘုဒ္ဓမပွင့်ခင်နှစ်ပေါင်းများစွာတည်းကရှိနေတဲ့စေတီတွေဟာဒီကနေ့ဘုဒ္ဓဘာသာသူတော်စင်တွေတည်တော်ကိုယ်ပယ်နေတဲ့စေတီမျိုးတွေမဟုတ်ဘူးတဲ့ဒေဝဌာနတွေဒေဝဌာနတွေဆိုလို့ရှိရင်ဘုရားတို့ပရိသတ်နားလည်ပြီဒေဝဆိုတာဟာဒုပိသတ်သိတယ်လားလက်တို့ရဲ့နေရာဌာနတကယ်လက်တွေနေရာဌာနလည်းရှိတယ်လက်လူတကူကြီးတဲ့လက်ဘလူကြီးများရဲ့နေရာဌာနတွေလည်းရှိအများအားဖြင့်တော့ဝေသာလီပြည်တပတ်လေကစီတီစီတီခေါ်တာတွေဟာဘလူကြီးများရဲ့နေရာဌာနတွေဖြစ်ပါအဲ့ဒီတော့ဂေါတမကဇေတိဆိုတာဂေါတမဘလူကြီးရဲ့နေရာသာပါလဇေတိဆိုတာသာပါလဘလူကြီးရဲ့နေရာပါရဏဒဇေတိဆိုတာလည်းပဲပါရဏဒနဘလူကြီးရဲ့နေရာအဲ့ဒါဘလူတွေနေတော့တဲ့နေရာကိုဝိသာလီပြည်သူပြည်သားတွေကအုံအုံကြက်ကြက်နဲ့တင်မြောက်ပသပူဇော်ပြီးတော့အယုဒ္ဓေပြုလာလိုက်ကြတာဟာထိုဝိသာလီပြည်သူပြည်သားတွေအယုဒ္ဓေပြုတဲ့ထိုဘလူတွေနေတဲ့အရက်တွေနောက်တော့အဲ့ဒါစီတီဆိုပြီးတော့ဖြစ်သွားတယ်ဘုရားမပွင့်ခင်နှစ်ပေါင်းများစွာတည်းကရှိနေတယ်အဲ့ဒါလေဘုရားရှင်တော်ပွင့်ထုံးပေါ်ပေါက်လာတဲ့အခါကျတော့ဘုရားကအဲ့ဒီစီတီတွေကိုဖြတ်မပစ်ဘူးဤစီတီတော်တွေကိုပူဇော်နေတဲ့ပုဂ္ဂိုလ်တွေကိုလည်းဘုရားကအပြစ်မပြောဘူးဤစီတီတော်တွေကိုရှေ့ကတင်ဆောက်ပူဇော်သလိုပဲမင်းတို့ပူဇော်ခြင်းပူဇော်ကြဒီလိုဘုရားရှင်တော်မြတ်ခွင့်ပြုတာဒါကဘာကြောင့်ခွင့်ပြုရတယ်လဲအပရိဟာနိယသဘောအရာခွင့်ပြုတာအပရိဟာနိယဆိုတာကအဲဆိုတဲ့ပုဂ္ဂိုလ်ချုပ်ကြည့်ပါပရိဟာနိယဆုံးရှုံးပြစ်ပြပြသွားပရိဟာနိယဆိုတာကဆုံးရှုံးပြပြကြတာအပရိဟာနိယမဆုံးရှုံးမပြပြဤဒီဝဌာနလို့ခေါ်တဲ့စီရီတွေကိုမတင်မြောက်မပူဇော်ကြရင်ဘာဖြစ်ကုန်ကြမလဲပြည့်စည်ကုန်ကြလိမ့်မယ်ဒါကြောင့်အပရိဟာနိယမပြည့်စည်မဆုတ်ယုတ်ပါစေခြင်းကြောင့်ဤဒေဝဌာနလို့ခေါ်ဆိုတဲ့စီရီတွေကို
那都类似的啊，不造孽吧，不造家。我也是搞了那地了，困没他。但是那来家的，一些地了这个，那不造人，别谁都来买，好啦。为啥你他妈来干这地了这个？电表面没电表价的，吃苦面没吃苦价的，还有的表面没表价的，咋去搞么嘞？别谁搞价，还想别谁的来着？哎，你谁的可怜的呀？他那嘛，把这洗的嘞，首先比较比薄，不露肌的洗脚。一比露肌的呀，电表面、布料面，啊，里头可怜，布料被干了过，没压价的。对我打不里头可怜，他不里木过，不里干嘛木过，没压洗脚不首先。这里哈，谁收家里没？不里头的布呢？不里头的布呢？来，这个老老看见什么？你我打不离说他是的，你我打不离的，阿弟弟不离的，拉萨不离的，波巴贝达不离的，朋友都打别个来的不离的，哎，那那个，哎啦，老几天嘛，为上课没把握，哎呀，为上课来的不离撇多，你嘛你我打不离，他老家的，为啥离比都比他厉害？我说为啥离比他们来西家的，那不如西面过。不做家的，电票家的，哎呀，地方大不利了，可怕。西干地方的，不过这个妈咪的，你看你，别追你家的，不把别的不利了，可怕。哎，这里要来刘先生，突突改改，哎，看那牛哥，啊，弟弟不利了，可怕。啊，突哎的要人，啊，突过就没了，哎呀，弟弟不利，哪个不利？哪个不利？说哪个的？但是你在这个心里我背着背着的啊靠啊都啊没有多久三地都背上你家人啊然后拉着不离了靠吧还是不离的人吗也不回到你地图地图的人地我打不离的他要先生没开悟没说的呀把老太阳的来说没得大的电票不做你今天把妈就没去不管开不了家的所以回到你地基都看不到他叫来三年家阿萨姆没人我那不如今年好谁说比的为了你比你没安妞妞皮哦没事的得得妙你家给我们得妙不不说你家没读没不说不说也阿姨给我们没事讲一个朋友表露的这个啥谁的说比的还有的比你家的你也在那里妙妙说的嘛好了好的爸爸都说你阿里面就在谁的手拉个等于那哥哥都的阿里面就在谁的手拉个等于好的爸爸妈好的恰爸爸问你阿里面就在谁的手拉个等于妈妈没路告诉你家的那几个娃的爸妈的阿里面就在你家他那的来洗爸爸妈媳妇说的不够我对象那个来去都说阿里面就在你家他那都把他洗了သူတို့အယုဒေပြုရာဌာနသူတို့မှလည်းရှိနေကြတယ်အဲ့ဒါသူတို့အနေနဲ့သူတို့ဇေဒီပဲအယုဒေပြုရာဌာနမှရင်ဇေဒီတို့ဘာသာဖက်သမားတွေအယုဒေပြုတဲ့ဌာနတွေဟာအများအားဖြင့်တော့ပြစ္ဆုတ်ပံလည်းကောင်းကျိုးမပေးဘူးသံဃာလည်းကောင်းကျိုးမပေးဘူးအလေးအမြတ်မပြုလို့ရှိရင်တော့ဘာဖြစ်မှလဲလို့ဆိုတော့ဘာမှလည်းမဖြစ်ဘူးဘုရားဘာသာသူတော်စင်တွေမှတ်တော်ကြားဘာသာဝင်တွေအလေးမြတ်ပြုနေတဲ့စေဒီတွေကတော့ဘုရားသမတ်ချက်အရသူတို့နီးနဲ့သူတို့စေဒီထိုက်နေတဲ့နေရာဌာနတွေကိုသူတို့သွားပြီးတော့ပူဇော်ကြရင်ကောသူတို့အယူဝါဒအရကောင်းကျိုးပေးတယ်လို့ဆိုခြင်းဆိုအလေးအမြတ်မပြုရင်ဘာဖြစ်မှာလဲအလေးမြတ်ပြုရင်တော့သူတို့နီးနဲ့ကောင်းကျိုးပေးတယ်လို့ဆိုခြင်းဆိုအလေးမြတ်မပြုရင်ဘာဖြစ်မှာမဖြစ်ဒေဝဌာနလို့ခေါ်တဲ့နတ်ကိုယ်ဝေသူများအယုဒေလေးမြတ်ပြုရာဌာနကစေတီလို့ခေါ်ဆိုကြတဲ့လက်ကုံးများလက်ဆင်များကိုတော့အယုဒေပြုခြင်းကြောင့်လည်းပဲပြစ္ဆုတ်ပံကောင်းကျိုးသံသရာကောင်းကျိုးပြစ္ဆုတ်ပံကောင်းကျိုးတော့ဘုန်းကြီးတို့ပရိသတ်တချို့ဖြစ်တယ်လို့ယုံကြည်ယုံလိုက်ပဲသံသရာကောင်းကျိုးတော့ဘာမှမဖြစ်ဘူးအလေးမြတ်မပြုရင်တော့သူတို့ကဒုက္ခပေးတတ်တယ်ဒါကြောင့်ဘုန်းကြီးတို့ပြောပြနေတဲ့စကားတစ်လုံးရှိတယ်ဇာတံတရဏတော့ပယံကိုယ်ဝရကဘေးဖြစ်တယ်ကိုယ်ဝရကဘေးဖြစ်တယ်လို့ဘုန်းကြီးတို့ပြောကြတယ်စီဒီဆိုတဲ့သကလုံးရဲ့
ဒီကိုအယုဒေပြုခြင်းကြောင့်ရတဲ့အကျိုးအယုဒေမပြုခြင်းကြောင့်ဖြစ်ပေါ်တဲ့အကျိုးများကိုဘုန်းကြီးတင်ကြနေတာဒီကနေ့မုဒ္ဒဘာသာသူတော်စင်တွေရဲ့စေတီလို့ခေါ်ဆိုတဲ့နေရာဌာနတွေကတော့ကြည်လိုက်ဒါတွေကိုစေတီခေါ်ကြတယ်လေဒုစရီတော်တွေကိုအယုဒေလင်းသာပြုရင်ဘာကျိုးရှိတယ်လဲစေတီဆိုတာဘယ်လိုတည်ကြရမလဲဘာတွေကိုစေတီထပ်ပြီးတော့တည်ကြရမလဲ စေတီတိဘယ်မှတ်သားမိကြပြီနော်အယုဒေပြုရာဌာနမှန်ရင်စေတီအမိရကြတောင်ပုဂ္ဂလိမို့မို့ဝိုင်းရှိခိုးလေအဲ့ဒါစေတီဖြစ်တော့သူနီးနဲ့သူအဲ့ဒါရှိခိုးတဲ့အဓိပ္ပာယ်တော့ကွာလေဒီတောင်ပုဘာရှိတယ်ဆိုတာတော့ရှိခိုးတဲ့ပုဂ္ဂိုလ်တွေသိကျင်လည်းသိမယ်မသိဘဲနဲ့ရှိခိုးတာလည်းရှိကောင်းရှိ ဝေဒာလီပြီတပတ်လေးကစီတီတီကပါတယ်အချို့ဥယျာဉ်ကြီးတွေဟုတ်လားအချို့သစ်ပင်ကြီးတွေအချို့နတ်စင်ကြီးတွေအချို့နတ်ကုန်းကြီးတွေအဲ့ဒါတွေကဝေဒာလီပြီးသားတွေစီတီဆိုအမိတက်ပြီးတော့ရှေ့ခိုးနေကြရသော်ပြရှိကိုရောမြတ်ခီးဒေသသာတွေပွားတဲ့တခါအဲ့ဒါရှေ့ကိုရောမြတ်ကလမ်းကူလတလျာသစ်ပင်ကြီးမှာအပန်းပြေနားနေတော့ရှေ့အနန္ဒာနာရှိ ဩကလနလေကွက်တယ်လေကစင်းအဆုံမှာမုံမှုမောက်မောက်တောင်ကပူဇာလေးတခုထိုတောင်ကပူဇာလေးထက်မှာပုံနာတယောက်ဒီပန်းရည်ချမ်းစီမီစားပေါ်ခဲပေါ်နေတင်ပြပြီးတော့ပုံနာကြီးထိုင်ရှိခိုးတယ်ဒီပုံနာဘာရှိခိုးနေတယ်လဲဆိုရင်ဘုန်းကြီးတို့ပရိသတ်အလန့်ကြီးလိုက်ရင်တောင်ဖို့ရှိခိုးတယ်ပြောရတော့အဲ့ဒီတောင်ဖို့မှာထိုပုံနာတွေရဲ့အယူအဆရာ ဒီလေအာကောင်းအဆုံးကိုစီပံပေးတတ်တဲ့လက်ရှိတယ်လို့သင်ပြီးတော့သူရှိခိုးတယ်။လက်စွာပြရှိကိုရောမြတ်ကဒီဘက်ကနေပြုံးတော်မူတယ်။ရှေအာနန္ဒကအမေးတယ်ဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားအဲကြောင့်ပြုံးတော်မူပါကလေး။ရှေသာအာနန္ဒဟောပုံနာရှိခိုးနေတာကြည်စမ်း။ဘာဖြစ်ပါလိမ့်ဗျာ။ဒါပုံနာကြီးခေါ်လိုက်။ပုံနာကြီးဘုရားအနာရောက်။လက်စွာပြကပုံနာမင်းဘာကြောင့်အဲ့ဒီတောင်းမှုရှိခိုးတယ်လဲ
อีเลี้ยงอยู่ตัวที่คนดีเจ้าเลี้ยงอีแต่ไม่สัตว์ดาราไปเลี้ยงอยู่ตัวที่หูมูกาตามมาตามมูดอทูบาระหอบที่เจ้าตามมูดอทูบาระหอบอริยะตาวะก็ทูบาระหอราชาเสกาวดีทูบาระหอตามมาตามมูดอตามมาตามมูดอตาเป็นยังไงสอบพยาธิทูบาระหอทูบาระหับโบกุตบะทูบาระหับสิดีไทยเด็กโบกุสัตว์ดาราเลี้ยง สัตว์ดาราเบิกขีดทุบาระหาเชิดดารุจีริไทยเด็กปกุลเลี้ยงนิ้วนามาตามบุตรทุบาระหอเนื้อสัตว์ยาสิงโครมยาดีสิริไทยเด็กเนียมานามาติดสิริกาตามบุตรทุบาระหอสิริกาบูดาดีสิริไทยเด็กเนียมานามาเนสิริยามาวะก็ทุบาระหออริยาพิเดดจีริอริยาพิโตบูดายะมาวะก็ มาวิการีหาสิริไทยเดชยามานามาบุตรอริยาสุเกยมบดาบันตะกรากะอนาคายหันดาอโคลุงดาอริยาตาวกะอริยาตาวกะเดหาสิริไทยอริยาตาวกะเดมาโรอรหันตะปุกุกะอัญญะสงบนามาบุตรนามาลีกะรังสาเสกะวุฒิทุบาระหอ เสียจะไม่ยิ้มยาหาเลยก็ทุบาระหาสิริไทยเดออิเลียวก็ปุกุมยาบุแต่ยาเอ็มบีซีก็บูดายเออริยาบาวกาเรมาร์ทที่ส่งยาหันดาลูยูไลจับบ้าเอาอริยาปุกุมยาเลยก็ทุบาระเดบ้าบ้าแต่ยาเอ็มบีซีก็บูดายอริยาบาวกายาหันดาไงเสียจะไม่ยิ้มยาอิเลียวก็ปุกุริหา ลังสงลังมาลังลีกว่าเสด็จเดเจงหาไทยเดเสด็จเดบีดอเลเวปังยิ่งจะสิมีเนี่ยเต็มยอดบีดอปูโตจามะโซยังบางเลดเบื่อเราเนี่ยปูโตจามะโซยังทุกปูโตเรปูโกเรียบุกเรียกงูจูตัวเดเนี่ยสาวเจ้าสิโกรมยาอาเปรย์นิบานะนามัยยาอีกเรื่องไม่จะทำเสด็จเดอเมียวเมียวโดยเฉพาะว่า ตัวสิริโดดีกูเชื่อคุณจริงจังอย่าเดอจูอดีตโอจิคุณก็เป็นแบบนี้ดิเจ้ากูสิริไทยเด็กบอกกูเลี้ยงอยู่ลาบาร์เลยโอ้ด่าที่สิกาตันบอกด่าอริยาตาวกาเสจามะเนี่ยที่บอกกูด้วยขานาโกะที่บอกเลยอดุยอดามะอายุมะตันเบมะตัวบอกกูเลี้ยงอุดอย่างอารมณ์ก็สาวมะ ตัวปุ๊กเลี้ยงดูเนี่ยได้ใส่เนี่ยไอ้ที่ยามมันยาวสูงชี้เนาะไอ้ละสิริเดบิดาเว่ยที่เลี้ยงอยู่กับเลี้ยงเนี่ยทุบาระหาเรื่องมาบ้างบางท่านจะก็เล่าหัวจีเลยเอาทุบาระค่ะทุบาระสุดเลยเอาซะฮะมุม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 กลิ่นตัวยังทุบาระก่อนสิริงามยามาดูยังทุ่งกันแต่ไม่ใช่อยู่ยี่อุกลิ้นเนี่ยเช็ดจ้ะอ๋อบอกว่าสลามมุงลีหาชงจงอัจฉริยะเลยสิ สลามุนชงจงอาจารย์ลีเนี่ยทางลีขัดเดินลีเทใช่ไรเจ้าท่านไม่หาอบมาอู้บมาเมาเต็มสลามุนอาจารย์ลีเนี่ยอู้บีโดเออโอเลกุเนี่ยเมากุเมาบีโดเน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 สองบีไรเดียกาจาโดสลามุนอาจารย์ลีเดินท่านไม่หาไอ้อู้บมามู่มู่เมาเมาชงจงลีเต็มไอ้ลาลีนั่นตาพ่อหญิงมีอู้ลีเรามาอบมาเมาบีโดชงเดินยี่ลูเต็กเขา เอริลูกเอเดโมโมชงจงตะโบลีดีฮะทูบะก็บาร์เองทูบะก็เอริลูเนาะโมโมเมาเมาตะโบสีเดอายาวุทุดีทูบะสีดีโซรากะอายุดีจูอัดเดพยายามเยคันนาโกะเพื่อบอเดเอซีบายนุยยี่สิกาบูดายะคันนาโกะเพื่อบอลาเดเอซีบายนุย เสียจะไม่ยี่เจ้าคณะกุมารเจ้าบ่ลาเดเสียไปหนึ่งเอริพยาพิสิกาบูดายันดาเสียจะไม่รู้ยี่กูคันดามาเจ้าบ่เดอายุอาวะอาบุยสัมเบมุญญ์ตัวอันโดอาศัยสิ่งที่อายาวุฒุดีกาเสียดีเดอายุดีอยู่อัตตาบุรุษบุรุษว่ากับบุรุษเจ้าเนี่ยเสียดีเอเสกตาโมโมชงยงลีดีกาโรทูบะอ๋อเสียดีเนี่ยทูบะเดมิโอจิเพียบารี ดีกันนี่ผมยืนดูบริษัทกันสี่ดีเต็มมาละทุบบ้าเตะมาละเออสี่ดีเต็มยังเอ็งหมดได้ดอลลี่เต็มท่าเลยปีละ
chong chong ni de ja ba de di ge ni ya hou de ne a bo ga di ge ni khe long long ni de ha la pe sa ya ne khong long ne phao ne da bai mao ne a bo ga phao yin ne cha mao ne jal lan ne pi lo ba de le ma pyo bu ne bo ga thi ne ai da ha thu pa da ga ni ya mo mo chong chong le lut ka thu thu pa de ma the ta de phaya tat do yahan da tat do shi si ga buddha ye tat do เสจจังนี้ยะขันธากูก็ဖြစ်ပေါ်တယ်အယုအပအစကြီးတယ်အစိတ်ပိုင်းဒါဒီကိုဒီတဲ့ထက်တာဖွင့်တဲ့မှာထက်တာတဲ့သူလေးရောက်တော့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်တို့ရဲ့ကိုမဖြစ်ပေါ်တဲ့အစိတ်ပိုင်းများကစေတီဤအစိတ်ပိုင်းလေးတွေကိုတူလောင်တာတဲ့မိုးမိုးမောက်မောက်ကလေးကထူပါဒီကနေ့ထူပါတေကြပါနောက်တစ်နည်းပြောရင်တော့ရတယ် ဘုရားဒီစီကဗုဒ္ဓရဟန္တာဆက်ကြနေလို့ရဲ့တက်များကတော့အေတရိရတ်လို့ဆိုလို့ရှိရင်အကုန်ကျုံးတယ်။ပါဠိတက္ကရာများကလည်းတရိရတ်လို့သုံးပါတယ်။သူတရိရတ်များကပါတယ်လေစေတီ။ပုဂ္ဂိုလ်လူ၄ဦးတို့ရဲ့တရိရတ်များကစေတီ။သူစေတီလို့ခေါ်ဆိုရတယ်။တရိရတ်၄ခုတို့ရဲ့ကိုလောင်ရာဤအသောဦးကြီးကိုတော့ เตดียกระเตดีเองเดี๋ยวเล่าให้ฟังหน่อยเถอะโทสีรีเตยอ่องพี่တော့เนี่ยอสอุจีเมียนดิเสรีไอ้แม้สรเอาชวยฤกงเสรีดอจีสรุปเชียงเลสุตะปงชวยฤกงเจ้าจักพญาเลสุเยอะต้องสงดิพญาเลสุเยตัดดอดิพญาเลสุเยสันดอดิเอเสรีดอได้แท้ทาชวยฤกงเสรีเทศิณีเดพญาရှင်โกรณญะด้วยเย တတ်တော်များနဲ့ဘုရားရှင်ကိုယ်တော်များတို့အလုံးဆောင်များကစေတီအစ်အပေါ်မှာမုံမုံမောက်မောက်ချွန်ချွန်ကြီးတည်တတ်တဲ့ကစေတီယဂရတဏီထူပါဘယ်လိုပါမိတကဘုန်းကြီးတို့ကျမ်းစာကပြတယ်စေတီလေးမျိုးဆိုတာရှိသေးတယ်ဒါတော့အကြမ်းများစေတီတည်တတ်တဲ့ပုဂ္ဂိုလ်လေးရောက်တော့သိကြပြီနော်ဘုရားပြည့်စေကဗုဒ္ဓရဟန္တာစัจ္ जा စัจ္ဇံမင်းများဟာဒေရီထိုက်တတိုင်းလုံးတပီလုံးတကဘာလုံးကျွန်းကြီးလေးချင်းလုံးအကုန်လုံးတရားစောင့်တဲ့အချိန်ပါစัจ္ဇံမင်းတို့ရဲ့ကျင့်ဝတ်နဲ့အညီမင်းညင်တရား၁၀ပါးမကဘူးစัจ္ဇံမင်းတို့ရဲ့ကျင့်ဝတ်ကြတော့၁၂ပါးရှိတယ်ဇက်ကဝတိပုဒ်တံများမှာအကျေရှိပါဤကဲ့သို့မင်းညင်တရား၁၀ပါးကိုကောင်းစွာကျင့်လုံးနဲ့မင်းသူမင်းမြတ်ဣစ္ဆရိယသဘာဝအလုံးအောဇရာကောင်းတဲ့မင်းကြီးများ အလုံးကြောင်းနဲ့တခိတခိမှာတပါတပါပေါ်ဒါကြောင့်ဣစ္ဆရိယသဘာဝအောဘော်ရာကောင်းဆုံးတော့သူတို့ကြတော့စေတီတေရစေကြမင်းမှာတပါအချမ်းမင်းတွေကတော့အနိစ္ဆရိယသဘာဝတဲ့အောဇရာဘာမှမရှိလို့စေတီတေခြင်းကမတိုက်စေကြမင်းမှာတပါအချမ်းမင်းတွေစေတီတေခြင်းကမတိုက်သလိုပဲအရိယာသာဝကမြန်မာတပါပုဒုဇဉ်သာဝကဒီဟာလည်းပဲစေတီတေခြင်းကမတိုက် ဘုဒ္ဓဇင်သာဝကဒီစီရီတေခြင်းကမတိုက်ကာလနဲ့ဒီကနေ့ခေတ်တော့ကြာညီမေတို့ရဲ့ဆရာသမားလေးစားသောအပြင်ကြည့်လိုက်ကြတယ်စီရီဒီဘယံတတ်တော်ဌာပနာတဲ့စီရီနဲ့ဘာမှပုဒ္ဓဇင်တို့ရဲ့အယုဒတ်တိထက်ဌာပနာတဲ့စီရီတွေဟာဒီကနေ့ရောရောနောနောနဲ့ဘယ်ဥစ္စာမှမသိပဲဖြစ်ပါဘာမှပုဒ္ဓဇင်တို့ရဲ့အယုဒတ်ဌာပနာတဲ့အယုဒတ်တိကို ဌာပနာပြီးတော့စီရီတည်တိုက်တည်သောဆိုလို့ရှိရင်သဘူတိမှာစီရီတွေဖိုးဖို့လုပ်နေလိမ့်မယ်တဲ့ဒါကလားကြာတော့ကြီးကအနစ်စီရသဘာဝတ္တအောဝေသဘောမရှိတဲ့အတွက်ကြောင့်ပုဒုဇဉ်ပုဂ္ဂိုလ်များကိုစီရီတည်ခြင်းကမတိုက်ဘူးဒီလိုပြောပါတယ်ဒါကအယုဝစီရီများနဲ့ပတ်သက်တဲ့သဘောကိုစဉ်းစားရမှာချက်ကိုပြောပါတယ်ဒါကြောင့်ဘုန်းကြီးတို့တော့ဘုန်းကြီးတို့ရဲ့ရှားသမားအဆက်ဆက်ရဲ့အေး ဘဝပြောင်းတော်မူတဲ့ခံတော်ဘုန်းကြီးတို့ဘယ်တော့မှအသေးတည်းမတည်းအယုဒတ်တွေကိုအကုန်လုံးတခါတည်းပြုတ်ပြတ်သွားအောင်ပဲဤသင်္ချိုပြီးတော့မှအဲ့ဒါမြေထဲတခါတည်းပြုတ်ပိုက်ပါသာလေးလုတ်ကလေးတရားရှင်ကိုယ်တော်မြတ်ရဲ့တတ်တော်များမွေတော်များဘုရားရဲ့အလုံးဆောင်များရဲ့တော်များစုဆုံးပြီးတော့ရူပါစင်းကြီးရောတခုတည်းမယ်ဒုရူပါစင်းကြီးကိုယ်တော်တည်းပြီးတော့ဘာပနာမယ်အဲ့ဒါဟာဘုရားကောင်းမှုလေငါ့ဆရ
ဒီလိုပါဆုံးသာကြည့်ပါဦးဓာတုစေတီဓမ္မစေတီပရိဘောဂစေတီဥဒေဝကစေတီဓာတုစေတီဘယရှင်ကိုရောမြတ်ရဲ့ဓာတော်သာသနာယဘယရှင်ကိုရောမြတ်ရဲ့ဓာတော်ရိဟာဓာတုစေတီခေါ်ပါတယ်ဓမ္မစေတီဘယရှင်ကိုရောမြတ်လေးစံကနေတိုင်းဟောကြားတော်မူခဲ့တဲ့မိခင်ကရပိဋကဘုံမှာဓမ္မကနာရှင်းတောင်းလေးတောင်းဒီဓမ္မစေတီခေါ်ပါတယ်ဒီကရှားကြီးပြောပုံတော့ ပဋိစ္စသမုပ္ပါဒံဒီလိခိတံဘုဒ္ဓကံယပဋိစ္စသမုပ္ပါဒစီကိုရေရထားအပ်တော်ပြည့်ရကလေးတော်မြတ်လည်းပဲဓမ္မစေတီယနာမဓမ္မစေတီနိဗ္ဗာန်ကိုဤပဋိစ္စသမုပ္ပါဒစီကိုရေထားတဲ့ပြည့်ရကလေးဟာဓမ္မစေတီဖြစ်တယ်။ဒါကြောင့်ဘုန်းကြီးတို့တရိခိတ္တရာမြို့တပတ်လေက ရှင်ဟောင်းဇေဒီရေရုံရုံကုန်းလေးအိမ်ကုန်းလေးဦးတဲ့ဆရတဲ့အခါကြတော့ရှင်ဟောင်းသူ့ဒေသနာလိုက်စားတဲ့ပုဂ္ဂိုလ်များအဲ့ဒီမှာဘာတွေတွေ့ကြလဲရွှေပြားဝေပြားရှင်ရွတ်ဝေရွတ်ဒီမှာရေးထားတဲ့အစာတွေအများကြီးတွေ့ရတယ်။ဒါကြောင့်လို့ရေးထားတဲ့စာတွေလုံးဝသွားတဲ့ကရှင်အဂတိမတိတုမြတ်ဆောင်းကအကြဥပဒိဋ္ဌလို့ခေါ်ဆိုတဲ့ပါဠိဗုဒ္ဓရဲ့အလောင်းပါရဝိတ်ကြီး နောက်ကလာပြီးတော့အရှင်းမျက်မှောက်ကြည့်ရတာကြီးလဲပြီးငင်းလဲကြီးလဲကြီးလဲနဲ့ကြီးငင်းသူကြီးလွန်သူတို့ကိုအဲကြီးငင်းသူကြီးလွန်သူတို့ရဲ့သွားပုံလမ်းပုံကြပုံခြားပုံအမှုအရာကြည့်ရတာနဲ့အကျွန်ုပ်ရဲ့စိတ်တွေလဲကြီးသွားပါပြီ။ဒါကြောင့်အရှင်းထံမှာဥပ္ပကိလေသာကင်းရှင်းတန့်ရှင်းကြီးလင်းစေတတ်တဲ့တရားသူပြမယ်နဲ့ရှိဟန်သူပါရဲ့ ရှင်မြတ်မြတ်ပြီးတော့မူတဲ့တရားဟောပါ။ရှင်နာရီဘုရားအလောင်းကအဲ့ဒီတော့အာသတိမတိပါဟော။ဒီဓမ္မဟိတုပ္ပဘောဝါဒေသဟိတုံကထာကတော့အာဟ။ဒေသစယောနိရောဓောတိဧဝဝါဒီမဟာဗမနော။ဧသာ၄ပါးပါဝင်တဲ့ဂါထာတစ်ပုဒ်ဟော။အဲ့ဒီဂါထာတစ်ပုဒ်အဆုံးမှာဥပဒိတ္တယီသောတာပန်ဖြစ်တယ်။ဥပဒိတ္တကပရဝိတ္တအယံကြံသောတောလိတပရဝိတ္တကိုဟော။တောလိတပရဝိတ္တကြီးလည်းသောတာပန်ဖြစ်တယ်။ ရှင်မောဂလအလောင်းနဲ့ရဏိဘုရားအလောင်းနှစ်ပါးဤတကားထားတဲ့နဲ့သောတာပန်ဖြစ်ကြသူကြလုံးလို့ရှိတာပုဂ္ဂိုလ်လေဝဲရလက်ရရပညာဤတဲ့တခုဤတဲ့ရဧကသာဝကမတိပညာကြီးနှစ်ပါးတယံဥရတဲ့ကာထာဆိုပြီးတော့သူသူချာချာပြည့်ရွတ်မှာရွှေရွတ်မှာဝိုးရွတ်မှာရေးပြီးတော့ဘုရားတွေထဲကြဧကသာဝကကြီးနှစ်ပါးဂုံပြုပြီးတော့ထဲကြအဲ့ဒါတွေပြေခေတ္တရာတပတ်လုံးဥမာတွေ့ဒီမှာတွေ့ အားတွေ့ထဲကြတာလေဒုမတိသူမြတ်ကြီးနမယဘောဓိညံဘယသာသနာတွေတဲ့ရောက်စဖြစ်တဲ့ဘုဒ္ဓပတ္တိမဉ္ဇဉ်ကိုခေါ်ဆိုရတဲ့ဘောဓိညံကိုလည်းပူဇော်ရောက်ဣရမဟိတုပ္ပဝါစကြီးတဲ့ဂါထာသစ္စာလေးပါးပါဝင်နေတော့ကြတယ်ဓမ္မစီတီထိုက်တဲ့ဂါထာစာပေတွေထဲမှာလည်းအလေးနဲ့ဆုံးတာတစ်ခုဖြစ်ဒါကြောင့်ဓမ္မစီတီပူဇော်တော့အနေနဲ့ဒုက္ခတွေရှုရဲ့ငွေရဲ့တွေရတာ ဒါကြောင့်ဒီကစီအရောကြီးကပဋိစ္စသမုပ္ပါဒာရိလိကိတံပဋိစ္စသမုပ္ပါဒာသတိကိုရေရွတ်အပ်တာပုဒ်ကံဒီပြည့်ရကလေးပေါင်းများလည်းပဲဓမ္မစေတီယနာမဓမ္မစေတီဖြစ်ပါ၏။ဘုရားရှင်ကိုရောမြတ်ရဲ့ခန္ဓာကိုယ်ကဖြစ်ပေါ်တဲ့သံမေနေမွင့်ကြီးနေခြေတက်ဒီလက်သက်တွေဝါရောဒီသံတော်ဒီအန္တော်ဒီအဘိဓိအပါဒီအယုဒီအပါဒီအကုန်လုံးဓာတုစေတီ ဘုရားရဲ့နှုတ်တော်ကထွက်တဲ့တမန်တော်ရှင်ပေါင်း၄ခါကဓမ္မစီတီဘုရားရဲ့ပုံလူထုတာတဲ့ကိုရောသာရုပ်ွားတော်များကဥဒိဋ္ဌကစေတီဘုရားရှင်ကိုရောမြတ်ရဲ့အသုံးအဆောင်မှန်မှန်များကိုပြိဘောကစေတီခေါ်လာတယ်။ဘောဓိပင်ကြီးများတော်ဝိတောင်းဝိရေသနုတ်ဘုရားကြောင်းတော်ရတ်တော်ဘုရားအသုံးဆောင်မှာအကုန်ပြိဘောကစေတီအဲ့ဒါကအေဒီ၄ပါး ကိုယ်ကပြောကြထားတာကသူပလို့ခေါ်တဲ့ချုံချုံမှုမှုအရာဝတ္ထုတွေတဲပြီးတော့ပူဇော်တိုက်တဲ့ပုဂ္ဂိုလ်၄ရောက်။ဘုရားတိရှိကဗုဒ္ဓရိယသာဝကစကြမယ်။ဤပုဂ္ဂိုလ်၄ရောက်ပြီးသူပလို့ခေါ်တဲ့ချုံချုံမှုမှုလေးတွေတဲပြီးတော့အထိတ်မှတ်ပြီးနဲ့ပူဇော်တိုက်တယ်။ဘုရားနဲ့ပတ်သက်လာလို့ရှိရင်တော့သီရိစိတ်တာကလေးမျိုးဓာတုဓမ္မဥဒေဝပရိဘောဂစေတီ၄ပါး။
ဘာကြောင့်သူတို့စီဒီခေါ်ရမလဲအယုဒီပြုတ်အပ်တဲ့အတွက်ကြောင့်စီဒီခေါ်ကြရတယ်ဤ၄မျိုးသောပုလေးယောက်သောပုဂ္ဂိုလ်ဒုညာနဲ့ဤ၄မျိုးသောစီဒီတို့ကိုအယုဒီပြုတ်ခြင်းဖြင့်ဘာကျိုးရှိမပြုတ်ရင်ဘာအဖြစ်ဖြစ်တယ်လဲဤ၄မျိုးသောဒုပါရဟပုဂ္ဂိုလ်များဤ၄မျိုးသောစီဒီများကိုမပူဇော်ရင်ဘာအပြစ်မှမဖြစ်ဘူးပူဇော်ရင်တော့အကျိုးကြီးပါလားလာကြပါဤစီရီ၄ပါးနဲ့ဒုပါရပုဂ္ဂိုလ်၄ရောက်တဲ့ကိုဟောဘုရားပရိသတ်များပြမမိမယ်ဆိုရင်တော့သူကအပြစ်ကြီးတယ်ပြမမိမယ်ဆိုရင်တော့အပြစ်ကြီးတယ်မပူဇော်ခြင်းရင်မိမိတဲ့လိုနေနိုင်လို့ရှိတယ်ပြမရင်တော့မိမိတို့မှာမကောင်းခြင်းရောက်လာတော့ဧကံတယ်သူကဒီလိုလားဘုရားဘာသာသူတော်ရှင်တို့မှာတပါးသာပုဂ္ဂိုလ်ကြီးသိကံနေတဲ့သီတီဆိုတဲ့နေရာဒါနတွေကတော့ပူဇော်လို့လည်းပဲဒါအကျိုးမှမရှိဘူးမပူဇော်လို့လည်းပဲဒါအပြစ်မှမဖြစ်ဘူးသို့တော့အဲ့ဒါကချွင်းချက်တော့ခါဒီဝဌာနများဒီဝဌာနဆိုနားလည်ပါသည်ဝေသာလီတပတ်လည်းကနတ်ဗလူကြီးရဲ့နေရာဌာနမျိုးအဲ့ဒီလိုဒီဝဌာနနဲ့ဒီဝဌာနလို့ခေါ်ဆိုရတဲ့နတ်ကုညီညာနတ်စီညီညာကြတော့ပူဇော်ရင်ဒါအကျိုးမှမရှိပေမဲ့မပူဇော်ရင်သူတို့ကဒုက္ခပေးတတ်တယ်ဒီလိုလားဟောဒီဗုဒ္ဓဘာသာဝင်သူတော်ရှင်ရဲ့ဇီတိ၄ပါးသူပါရဟပုဂ္ဂိုလ်၄ရောက်တော့တာဗါရဲတော့မပူဇော်ရင်အကျိုးမဖြစ်ုံပဲရှိမယ်အပြစ်တော့မဖြစ်ဘူးနှိမ့်လည်းမနှိမ့်ဆက်ဘူးမကောင်းဘူးလည်းဘာမှမဟုတ်ဘူးဒီလိုဇီတိတော်ကြီးမရှိဘူးဘာမှမဖြစ်ဘူးဘာမှကောင်းဘူးမှလည်းမသိဘူးဘာမှဖုံးစားနှိမ့်ဆက်ခြင်းလည်းမလုပ်ပါဘူးပူဇော်ခြင်းရင်တော့ပူဇော်ကြလို့ပဲအကျိုးများစွာဖြစ်ပါလိမ့်တယ်။ဘယ်လိုလဲ။ဒါကြောင့်ဒီကနေ့စီရီတည်ကြတာမှာဘာအတွက်တည်ကြတာလဲလို့ဆိုရင်အကျိုးလိုလားလို့တည်ကြတာ။ဘုရားပြောခြင်းကိုယ်တော်မြတ်ကလည်းမိန့်ကြားတော်မူခဲ့ပါတယ်။ဒီနေ့ကဒုပါရဟပုဂ္ဂိုလ်၄ယောက်အကြောင်းကိုမိန့်ကြားတော်မူပြီးတော့အခါမှာတတ္တရောဘိသိဒုပါရဟစသည်ဖြင့်ဒီဒီတည်တိုက်တဲ့ပုဂ္ဂိုလ်ကြီးသမ္မာသမ္ဗုဒ္ဓရေတိစီကဗုဒ္ဓရေအရိယသာဝကရေတကြံမင်းရေလို့ကိုလေးယောက်ကိုသူပါရဟဒီဒီတည်ကိုကိုတိုက်တဲ့ပုဂ္ဂိုလ်များလို့မိန်ကြားပြီးတော့အခါမှာကိုပုဂ္ဂိုလ်လေးယောက်တို့ရဲ့ခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့တရီရတ္တိကိုလမ်းဆုံးလမ်းမလမ်းလေးကအမြတ်ဖူးပြကြည်နေနိုင်တဲ့နေရာမှာဒီဒီတည်ပြီးတော့ပူဇော်ကြမယ်ဆိုရင်ဧကပုဗ္ဗံရေစိတ်တော်ဟာအစရှိတဲ့ဝိမာနဝတ္ထုဒေသနာတော်အရာပန်းကလေးတပွင့်လောက်နဲ့ဒုစရီတော်ကိုတင်မြှောက်ပြီးတော့ပူဇော်ကြမယ်ဆိုရင်သီတိယပူဇာကောင်းမှုဟာဤဘဝမှာလည်းပဲအောင်ကျိုးပြီးသံဃာမှာလည်းအောင်ကျိုးပြီးနိုင်တယ်ဆိုတဲ့အကြောင်းကိုဝိမာနဝတ္ထုနဲ့အဘဒံပါဠိတော်များမှာမြတ်စွာဘုရားလုံးများစွာမိန့်တတ်တာသီတိရင်ရင်မှာပေါက်နေတဲ့မြေပင်ကလေးတပွင့်ကိုဟုတ်လားအဘဒိကြသွားတာကိုဖြီးမိတဲ့အဘဒိကြသွားတာကိုကိုယ်ချီမယ်ဆိုတဲ့ဇင်းနဲ့ဥက္ခေချီခဲ့တဲ့သံဃာလေးတကောင်ကြီးဟိုအဘဒိကိုရတာမရတာခါသီရိယင်းငယ်ကမြက်ကိုချီပန်းနဲ့ကုတ်ပြီးတော့နှုတ်သွားမိအဘဒိကုတ်ယူတဲ့သံပြီးသီရိယင်းငယ်ကမြက်ပင်ကိုချီပန်းနဲ့ကုတ်ပြီးတော့ယူသွားမိတယ်အဲ့တော့ဒီဘယင်ထိုးသံဃာလေးတကောင်ကတောင်းမှုဖြစ်ပြီးတော့ဒုတိယတော့မှထိုးသံပြီးတာဝရီဘာမျက်ပြီးရောက်ပြီးတယ်ဆိုတဲ့သောနဘဝထုဆိုတာဝိမာနမှာလာပါတယ်။ဘုရားပိဒါလက်ခဏာမလက်ခဏာတော့သာပေါ့။သာရှိတော့ဘုရားတို့ပြောရပါ။အဲ့ဒီလိုသီတိရင်ရင်ကမြက်ပင်ကလေးတစ်ပင်ကိုနှုတ်ယူပြီးတော့သုံဆိုတဲ့အရိစ္ဆန်ဒီပလေ။ကိုကောင်းမှုနဲ့တာဝန်ရင်သာလက်ပြီးရောက်ခဲ့သေးရဲ့။သူပါရဟပုဂ္ဂိုလ်၄မျိုးတို့ရဲ့သီတိ၄မျိုးတို့ကိုဘုရားပရိသတ်တည်တံကိုဝယ်ပြီးတော့ပူဇော်ကြခြင်းကြောင့်ဣဒံဒီနေဘူးတို့သာမိသမိစိတ်တွေသမံပလံဣဒောပဏိတိဟေတုဟိသတ္တကိသံတိပုဂတိဘိကဝေပရိသတ်လေးပါးခြေသာကျော်နည်းတို့ဣဒံဒီသသတ္တသင်္ချာမြတ်စွာဘုရားနဲ့၎င်းနေဘူးတို့သာမိပရိနိဗ္ဗာန်ဝေခံချုပ်ငြိယပုံရုပ်သိမ်းတော်မူသာပြီးတဲ့ဘုရားရှင်ကိုယ်တော်မြတ်နဲ့ဒီစီကဗုဒ္ဓရိယသာဝကပုဂ္ဂိုလ်တို့ရဲ့စီတီ၄ပါးသာဘာမေဘောလကောင်စီရီလေးကနားလည်ပြီနော်ဘုရားရဲ့တတ်တော်လေးထွက်လိုက်ဓာတုစီရီဖြစ်သွားပြီဆုံးမှုမှုတစ်ခုတည်ပြီးရေနော်
从从某某里的时候在比喻碰到那这个里的家伙从从从某某哎呀我都是会在比喻出发的这边而你出发的嘛他要他走再来上他都是一些把握你这个走的再来把握你这么一路发过来说我为了学校也比着他把拿来把握他这下怎么把把成的拿着我们也比着他把拿来把握但是也比这个东东那边再来把握他们是一批多把握不要也阿文阿桑我的家我的人说了不要也都好呢我的人你不要也都好这些呀我的人也是一般的苦苦苦一特特别的他不拿来我现在都我家大家的德西那大卡布我的人是一些长辈阿干大的有不安心的说不必的一些的电话特他来也大家不要了不理我个这里面吃的后地的个这里面吃的既然来说哎呀我都得控制的这里面没有太多所以这里面把个有关的嘛不要在兜里出来我好他对这里理我个这里后地的个这里吃到的把这些怎么办我家里面也有累力的这个爱的这里面把个有关的出来我们这里里面是送多少的所以说这个一的时候这个你做过你的没过去那样的所以这个呢那看有没有呢我要先过了面上可以丢下去还能吃了还能辣那背的不要引起昂叫的还能吃还能辣的不要的哎不不想了还有说昂了不来的地方这个呢那个有过的你不要了睡没想哪想告诉他来人来没事了刚我来加油机欧了来地下来的朋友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 来一东山的全部你的来人的洗澡他不下的来讲马上不一般来看他东山的爸爸拿过来的第六七八东山的爸爸马不一般来看他的那家里拉低的在端的不顾娘嘛他要生命的祝福高在你所言的一不要生命的祝福教室的妈的有土土的努力高难的努力阿公路马上不一般来看他在那靠背部高你的这个内容的感觉不要生路的时候不能离开你家第二阿龙的妈妈老婆阿杜没去冲摸拜呀你的要加工要加面的也来看他们你的不要去来没去熬那个的楼梯家的来猫你来的阿杜没家熬楼梯家的好了不能念哪那来的家的阿杜阿桑没盖家念哪也杜家的把老鼠也看他不愿安利他的了雷猫也龙吧不老信看看姑爷龙吧你他吧不老信对不对那空的看你比的西比的家来的一哈老看你一大半的暑假的那空的看你一里等等都是西家来好管那挖的那二里几里这里的里家这个处理面积是吧的那度的路吧为了跟你讲的哎那都如果把未来对你讲的其实啊你要依他的最后深入的跟你讲述的是他的一个人留了那个我留下你那边他的一个人深入的这个理解你讲述的几乎他是要开你的那个他的一个所以说不理解老哥啊就没事再也得这样子不必的再也得的再也好老嘛不必的孤独撇的在你的不行就行了吧这里你就能送过好的垃圾无端水的留给你吗何地边也当为阿根那里留在身体的大家说出来他就不好了不理我何地边也当为那有来的所在的话不理我把这里压有关身体出来的后地的话这里压这样也得到而是他把那来比的都是一个人他就这里压但是他们把他们的人家的
ဒီကနေ့ရာထာနာလည်းရှိတယ်။သင်တော်တဲ့တဏှာကနေအဲ့ဒီရုပ်ရှင်မှုတော်တဲ့ထည့်ပြီးတော့ထပ်ပနာလိုက်။သင်တို့ချမနေနဲ့မူရိသက်မနေနဲ့ဟုတ်လား။အဲ့ဒါမျိုးထည့်လိုက်ရင်ပဋ္ဌံတေကောင်းတာအားရှိတော့။လောကရှိရှိတဲ့မြတ်မန္တန်မန္တရားတွေကပဋ္ဌံတုလို့ဘယ်သူမှမေ။ပဋ္ဌံဒေသနာတော်ကြီးရွတ်မှာဘုရားရှင်ကိုရောမြတ်ရဲ့ခန္ဓာကိုယ်တော်ကကောင်းမှယုံကြည်တော်ထက်တာ။ ဘုရားရှင်ကိုယ်တော်မြတ်တောင်းမှာပဋ္ဌံဒေနာတော်ရွတ်မှာယုံကြည်တော်ထက်တယ်ဆိုတော့သင်္ခေတ္တဂါရမတွေပဋ္ဌံနာနာယောယုံကြည်တော်မထက်တော့လောကမှာယုံကြည်ထွက်သလောက်တော့သင်္ခါရတယ်ထွက်ကြတယ်အဲ့ဒါကြောင့်ဓမ္မစီရီတဲမှာအဘိဓမ္မာပိဋကဟာအကောင်းဆုံးပဲသုံးဘုံလုံးဆုံးသွားတော့ပို့ကောင်းပေါ့ဗျာဒါကြောင့်ဓာတုစီရီလည်းထိုက်အောင်ဓမ္မစီရီလည်းထိုက်အောင်ပရိဘောဂစီရီလည်းဖြစ်အောင်ဩဒိပ
ကာထာကိုအဆုံးသတ်ကျင့်ရမှာယေရအလယ်ပိုင်းမှာပရိသတ်ဘုရားပတိလုံးကိုကျင့်ရတော်မူတယ်ကာထာဝေဒုတိယကာထာကိုအဆုံးသတ်ကျင့်ရမှာဘုရားအာဇိဝိုင်းကြတော့ပရိသတ်ဘုရားအနုလုံရောပတိလုံရောကျင့်ပြီးတော့မှာကာထာဝေတတိယကာထာကိုကျင့်ရမှာဘုရားဒီလိုရုပ်ပြောနေတဲ့အစီအစဉ်ဒီဘုရားရှင်တော်ဘုရားအဖြစ်ရောက်ခါက ပထမခုနှစ်ရက်နဲ့ဟိုနောက်ဆုံးခုနှစ်ရက်အကုန်ရှိရဲ့နောက်ဆုံးသတ္တဟာအကုန်အထမသတ္တဟာနဲ့အခုကလေးမှာသင်္ကြန်တော်မူဖို့အစီအစဉ်ကိုဘုန်းကြီးပြတထမသတ္တဟာမှာတော့ပရိသတ်ဘုရားအနုလုံပတိလုံတောင်းလျှောက်သင်္ကြန်ပြီးတော့သုံးဃာတာတန်းပြရတာဒီလိုသတ္တသတ္တဟာသိပြီအထမသတ္တဟာတဲ့ဝင်တဲ့အခါကျတော့ဗါလဲလေယေဥယံအနုလုံ ပရမဂါဒာနဲ့အဆုံးသတ်တယ်။ယေအလယ်ပိုင်းပတိလုံရာဝေဒုတိယဂါဒာနဲ့အဆုံးသတ်တယ်။မိုးသောယံလင်းအာကြီးပိုင်းကြတော့အနုလုံပတိလုံတွဲဆင်ရင်လည်းတတိယရဟဝေတတိယဂါဒာနဲ့အဆုံးသတ်လိုက်ပါတယ်။အဲ့ဒီမှာဘုရားရှင်ကိုရောမြဒီဥဒ္ဓမီကျူးရင်လည်းပြီးရောဗဟံမတိလာတော့တာပါပဲ။ဒီတော့ယေဘုန်းကြီးတို့ပရိသတ်ဟုတ်လား။ဓမ္မစီဒီမှာဘုန်းကြီးတို့အားအရဆုံးအခြေနောက်ဆုံးပြောရရင် ဘုရားပြောကြတာကြတဲ့အနေကဇာတိသံသာရံအစချီသောဥဒ္ဒံဒီအစုံထွက်ကြရမယ်။ဓမ္မစီဒီပါသွား။ဥဒ္ဒံအစုံပန်လိတော်အတိုင်းထက်ဒီပထုံးဒေသနာတော်မှာပိစိယဒေသနဲ့ပိစိယနေဒေသတော်အနေဆုံးထွက်ကြတာ။ဒါကယရဏဂရသတ္တဟံပါ။ခန္ဓာကိုယ်ကယောင်ကြီးတော်ဒီကိုမြူလာတဲ့အတိုင်းဒေသနာတော်ကြီးတာထက် ဘုရားပြီးတော့အေကသာဝကမတိကြီးမပါကိုပူဇော်တဲ့အနေနဲ့ရေတော်မှာဟိတုပါဘောဝါဒီတော့ဟိတုတတာကတော့အာဟဒီသင်္ဆာရောက်နေတော်တော်ဒီအေဝဝါဒီမဟာသမဏောကြက်လိုက်ပါတမေစီဒီမှာကောင်းဆုံးတယ်ဘောဓိဉာဏ်လေးကြီးကြီးကျူးပူတော်တာအဲ့ဒါစီဒီတဲ့လေထက်တာစီဒီတဲ့တွင်ပုံဘူးတို့ပိသရဲ့နှလုံးသားတဲ့လေယခုပြောကြတဲ့အစီအစဉ်တွေအကုန်ကြက်လိုက်နေ့စဉ်မှန်မှန်ရုပ်ဘုရားပြိတာကြောင့်အကျိုးတ
มีมีโดยเยเซโกก้องกว่าสอดดีจึงโดยอาจารย์ก้องบ่มีมีโดยเยเซโกก้องกว่าท่านในจึงโดยอาจารย์ก้องเปโลทาอีเสดีเลวะโกเตตเตนซาพะยาเนตันดูตระตะยาชะออกทาไลจาเสดะปะนีติเปโลทาเตตเตนซาพะยาบ่มากระดาสีระนาท่านเปโลเวอีเสดีเลวะตะบาบาเยอปอมา นัมเบอร์ 2บาระหมาผิดปัวละเตดีเลวะตะบาบาเยอปอมาเลเวกระดาเตยะวีอญีญะมาทาไล่จักเลยโซยอโจเตยะก้องกว่าผิดดีได้แล้วตะมีจีโยติสิทธิ์ดีจีโยติมาสิกาโจวะเรสิทธิ์มันมีตุญะเมโซยกะลังยัจจีระโจเตยะกาละวะธรรมตุญะวะเวหิเตตอปะนีติเหตุนิมิโรเยโซโกก้องกว่าสอดดีจึงโซเรจองจอง ตถาคตตวาทุโรตุกะเต็งลุบงเนยะบวชสันโตเอกันติกังวามะเมยัสสิไหลจะเลกังตะดี